မင်္ဂလာပါရှင်ရခိုင်ကိုတည်နေတဲ့မူခဆိုင်ကလုန်းမောင်းတိုင်းရဲ့လေတိုင်းတို့ပြန်ထလာပြီးတနားရီလ150မိုင်နှုန်းတိုက်ခိုက်နေတဲ့သတင်းချောင်းရကိုပထမဆုံးအနေနဲ့တင်ဆက်ပေးချင်ပါတယ်ရခိုင်ကန်ယူတဲ့နဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကြောင့်တည်နေတဲ့မူခဆိုင်ကလုန်းမောင်းတိုင်းရဲ့လေတိုင်းတို့ဟာပြန်ထလာပြီးတနအိလင်း150မိုင်နှုန်းတိုက်ခိုက်နေကြောင်း JTWC နဲ့နိုင်ငံတကာမူလဝသဌာနများကသတင်းဖော်ပြပါရယ်လက်ရှိမူကဆိုင်ကလုန်းမုန်တိုင်းဟာအကောင့်နေပြီးကုန်းနေပိုင်းကိုဝင်ရောက်ရှိမှာလေလေတိုင်းလုံးတနအိလင်း150မိုင်နှုန်းပြင်ပြတ်ကျော်မယ်လို့ခန့်မှန်းရကြောင်းသတင်းများကဆိုပါရယ်မူကဆိုင်ကလုန်းမုန်တိုင်းဟာလက်ရှိမှာစစ်ထွေမျိုးနီမှာပြတ်ကျော်ရန်ရှိနေပြီးရခိုင်ဒေသရှိမျိုးနယ်ခုနှစ်ခုကိုစစ်ကောင်စီကအနေနဲ့ချိန်ဆနေအောင်စီပြင်ကြေညာထားပါရယ်ရှင်ဆက်လက်ပြီးတိဆက်ပေးမယ့်တဲ့ချောင်းရကတော့စစ်ကောင်ဆောင်တွင်စိတ်ကူးရင်ယောဂမျိုးစုံရှိနေပြီးဂျိုင်းနုံလေးစိတ်ကိစ္စဟာဒိုင်ဖန်ရဲ့အတွေ့အသားဖြစ်တဲ့ဆိုတဲ့တဲ့ချောင်းရကိုဆက်လက်တိဆက်ပေးချင်ပါတယ်။အာနာသိန်းစစ်ကောင်ဆောင်ဘုဂျုံမူချင်းမယောင်လိုင်းဟာစိတ်ကူးရင်နဲ့ယောဂမျိုးစုံရှိနေပြီးဂျိုင်းနုံလေးစိတ်ကိစ္စဟာလည်းဆေးအရာရည်ကြည်ခြင်းမကြည်ခြင်းထက်မြမပြည်လက်မဆက်သေးရေရှင်တွေကိုမြင့်တင်နေသည်ဆိုသည့်ဒိုင်ဖန်ရဲ့အတွေ့အသားလို့ဆောင်နေခြင်းဖြစ်တယ်လို့သဘောထားမှတ်ချက်ပေးလို့ကြောင်းနိုင်ငံရေးလီလာတုံးသက်သူဦးသန်းစိုးနိုင်က AR တိုင်းသတင်းဌာနကိုပြောကြားပါရယ်စစ်ကောင်းစားဟာကျိုင်းနှုံလေးရင်ခွေလေးရင်ပြည်လန်းစင်မြင့်တင်နိုင်ရဲ့လုပ်ငန်းဆောင်ရွက်နေမှုရှိနေများပြည်ရည်မီလာ၁၀ရက်နေ့ကတွားရောက်ကြည့်ရှုခဲ့ပြီးယခုကပြည်တွင်ခီးစင်များနဲ့ဝေးကွာတဲ့နေရာများကိုကျက်လေးရင်များကိုအသုံးပြုလာပြီးဖြစ်ပြီးနိုင်ငံတွင်အသုံးပြုလျက်ရှိတဲ့လေးရင်ကြီးများစဉ်ဆက်နိုင်သည့်အထိအစင်မြင့်တင်ဆောင်ရွက်ရန်လူချောင်းပြောဆိုခဲ့ပါရယ်အခုကမင်းအောင်လိုင်းကအဲ့ဒီဒေတာမှာအိနေချင်းနိုင်ငံတွေကလေရင်တွေစင်တဲ့နိုင်အောင်လုပ်မယ်ဆိုတာအဓိကကတော့လောင်ထိုင်းတို့နဲ့ဆက်ဆက်မှုကိုမြင့်တင်ခြင်းတဲ့သဘောပါနောက်တစ်ခုကမင်းအောင်လိုင်းမှာစိတ်ကူးရင်တဲ့ယောဂမျိုးစုံရှိပါတယ်မြေအောင်ရထားလန်းဖောက်တယ်တို့ပါတို့အမှုပြုဆွဲရင်ထုတ်လုပ်တာတို့စသည်အပြင်ဒီလိုစိတ်ကူးရင်စီမံကိန်းတွေအယူအိမ်မက်တွေရှိနေတာကျွန်တော်တို့တွေ့ရပါတယ်လို့ဦးတန်းစိုးနိုင်ကပြောကြားပါတယ်ဆိုင်လူမျိုးဟာရှမ်းပြည်နယ်ခြေပိုင်းရဲ့မြို့တော်ဖြစ်ပြီးလမ်းမဆက်သွဲမှုဝေးကွာတဲ့နေရာတစ်ခုဖြစ်တော့လေရင်းနေသားဟာတာယာလှပတဲ့တဘာဝပဝင်ခြင်းရင်းမြေတောတောင်ကိုပိုင်ဆိုင်ထားရှိပြီးပန်ခွဲကြည့်ပါကြည့်ဗုဒ္ဓဥယျာဉ်လွယ်မေပန်းဖြေတောင်စကံမျိုးနဲ့ချားလေပန်းနိုင်တဲ့နေရာများစွာရှိတယ်လို့စစ်ကောင်စီရဲ့ဝါဒဖြန့်တင်စာမှာဖော်ပြထားပါတယ်။အိနီချင်းနိုင်ငံများနဲ့ချိတ်ဆက်ဆောင်ရွက်ရမှာလေလာအိုတရုံနဲ့ထိုင်းနိုင်ငံများမှာဆိုင်တို့လေးစိတ်ကိုတိုင်းရိုက်ပြန်တန်းစဉ်းစားနိုင်ဆောင်ရွက်ရန်လိုပြီးဆိုင်တို့မျိုးခီသွားလုပ်ငန်းများဖွံ့ဖြိုးတိုးတက်စေရန်ဒေသနှင့်ဒေသခံများရဲ့လူမှုစီးပွားပေါ်ဖွံ့ဖြိုးတိုးတက်ရေးကိုအထောက်အကူပြုစေရန်ယခုကဲ့သို့အစီအမြင်တင်ဆောင်ရွက်ခြင်းဖြစ်ကြောင်းစစ်ကောင်ဆောင်ကဆိုထားပါသည်မလာတလာတော့ကလည်းမြေရောက်ရထားတွေရောရဲစီရထားတွေရောလျှက်စေကားတွေရောပြောနေတာသူပြောတိုင်းလဲစီမံကိန်းကြီးအကြီးကြီးလို့တော့ထင်လို့မရဘူးတခါတလေပါစက်ထဲရှိတာခြောက်ပြောသွားတယ်သူပြောတာတွေကတော့အများကြီးပဲအဲ့ဒါတွေပြောတိုင်းစီမံကိန်းကြီးကြီးမားမားလုပ်ဖို့ရတော့မဟုတ်ဘူးလို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့စာအုပ်များစွာရေးသားခဲ့သူနိုင်ငံသူတွေသနာထားတဲ့ဦးက AR တိုင်းသတင်းဌာနကိုပြောကြားပါတယ်စစ်ကောင်စီကလာအိုထီကိုတရုတ်နိုင်ငံကရထားလမ်းဖောက်နေတာကြောင့်လောင်မရှန်ရှိကိုကာလန်မဲခေါမြေကိုလည်းတရားခိုင်ခံတိစောက်ထားသဖြင့်ကုံသွေးလက်ချောင်းနဲ့ပတ်သက်၍စဉ်းစားစရာရှိနိုင်ကြောင်းနိုင်ငံသူတွေတီကဆိုပါတယ်။ဇိုင်းနုဒေတာဟာမြန်မာစစ်တပ်အတွက်ပြဝီအမြင်နေထားရရေးကြည့်တဲ့နေရာမဟုတ်ပါဘူး။အဲဒီမှာတိုင်းသားလက်နက်ကိုင်စုဖွဲ့တွေရှိသလိုစစ်ကောင်စီရဲ့ပြည်သူစစ်ဖွဲ့တွေလည်းရှိပါတယ်။ဇိုင်းနုဒေတာဟာအင်္ဂလိပ်လက်အောက်ရောက်လိုက်၊ဗမာဘုရင်လက်အောက်ရောက်လိုက်၊ထိုင်းလွှဲပေးလိုက်စသည်အပြင်ချိန်ကြီးပေါ့ဗျာ။တခြားနိုင်ငံနိုင်ငံစီကိုလွှဲပြောင်းပေးခဲ့မှုတဲ့ဆင်လာရှိပါတယ်။ဒါကြောင့်စေရတော့အဲ့ဒီဒေတာဟာရေးမကြည့်ပါဘူးလို့ဦးတန်းစိုးနိုင်ကပြောကြားပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းချောင်းရကတော့ရန်ကုန်မှာရုတ်တရက်လေးပြင်းတိုက်ခိုက်ပြီးတစ်ပင်တွေလဲပြိုလမ်းတွေပိတ်ဆို့တဲ့သတင်းချောင်းရကိုဆက်လက်တင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းဒေသကြီးတွင်ကမြို့နယ်တချို့မှာရုတ်တရက်လေးပြင်းတိုက်ခိုက်ပြီးတစ်ပင်တွေလဲပြိုကြကလမ်းတွေပိတ်ဆို့မှုဖြစ်ခဲ့တယ်လို့မြန်မာနိုင်ငံမိသက်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။ဒီကနေ့မေလ13ရက်နေ့လေ3နာရီဝန်းကျင်လောက်ကစတင်ပြီးရုတ်တရက်လေးပြင်းတိုက်ခဲ့ပြီးတစ်ပင်တွေလဲပြိုခဲ့တာကြောင့်တောင်ကလာပတကုံမြို့တကုံမြို့နယ်နဲ့စမ်းချောင်းမြို့နယ်တွေမှာလေပြင်းတွေတိုက်ခဲ့ပြီးနောက်လမ်းတွေနဲ့လူနေအိမ်တွေပေါ်တစ်ပင်နဲ့တက္ကိုင်းကျူကြတာတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်။တအားလိုင်းကျူပြတ်ကျမှုတွေရှိပါကခြေထွေးကိုင်းတွေချင်းမပြုတ်လောက်ချဖို့နဲ့မိမိသက်ဆိုင်ရာမြို့နယ်လင်းစင်မန်နေဂျာရုံတွေ YSC Call Center Hotline နံပါတ် 1717 ကိုအမြန်ဆုံးဆက်သွယ်ကြောင်းကြားပေးပါဖို့ရန်ကုန်လင်းစစ်တာအပေးရေးကော်ပိုရေးရှင်း YSC ကတည်ပေးထားပါတယ်။စကိုင်းတိုင်းခေမျိုးနယ်တွင်ကျေးရွာများမိချိုဖြစ်စီနေတဲ့ဂျပန်စစ်တပ်စစ်ကြောင်းနဲ့ PDF တပ်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဗမာရရှိနေဥပဝင်စစ်တပ်ဦးတည်ဆုံရာ
ပိုလီယောက်ကြွယ်ပြင်းလေးခရိုင်ပါကဖာမှာပြောင်းဝင်ရှိသူတဲဦးကရန်ကုန်ခေတ်တိမီဒီယာအပြကြပါတယ်မီလာလီရဲ့နေမှာကိုယ့်ရဲ့နေတီစင်ကူးမျိုးနဲ့ခေဦးမျိုးနဲ့မြေဦးတခြားခြေွားများအမရှုနေတဲ့ဂျမ်ဘက်စစ်တပ်စစ်ကြောင်းနဲ့ပြည်ထဲချက်ဖွဲ့များတိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်မှရရှိနေဦးပါဝင်စစ်တပ်ဦးတည်ဆုံခဲ့ကြောင်းနဲ့တရားပါတယ်မီလာလီရဲ့နေမှာအချောင်မြောင်မျိ
ရွှေချင်းကြီးဟာကိုထမံပြခဲ့ဝင်ရောက်ခဲ့ကြောင်းသိရပါတယ်။မိသားငါးရဲ့အနေနဲ့ခုနှစ်နာရီခုနှစ်မိနစ်မှာအကြမ်းဖက်စစ်တပ်ဟာရွှေချင်းမြို့စားလေးမြို့ဖြစ်စီနေစဉ်တော်လိုင်းရဲ့တပ်ဖွဲ့များဝေထိန်မိုင်များပြန်ဖောက်ခွဲတိုက်ခိုက်ခဲ့ကြောင်းမိသားချောင်းရဲ့နေမှာအကြမ်းဖက်စစ်တပ်မှာစစ်သားတို့ဟာအင်းဆောင်ကြီးဟာကိုပြန်လည်ဝင်ရောက်လာပြီးနေနဲ့ဆက်တိုင်းဆောင်ငါးမိနစ်
ကျေးဇူးများမိချိုဖြစ်စီနေစဉ်တော်လိုင်းတပ်ဖွဲ့များမိုင်းများထမင်းဖောက်ွယ်တိုက်ခဲ့ခဲ့ပြီးညကံပေးဆောင်တလေးရွာချီစစ်သားများကနနက်9နာရီ45မိနစ်နဲ့ရှင်နိုင်တီနနက်ကြီးများဖြင့်30နှစ်ကျင်းခေဦးမျိုးနယ်ကပတ်ကျွာကိုပြစ်ခတ်ခဲ့ကြောင်းသိရပါတယ်။နနက်ကြီးဖြင့်ပြစ်ခတ်ပြီးနောက်ဂျပန်စစ်တပ်မှစစ်သားများကမော်တော်နှစ်စီးဖြင့်ဆောင်တလေးရွာရွှေကျင်းရွာအင်းဆောင်ကြီးရွာများကိုကူကာပြ
ကျောင်းလေးတရားဝါရီဆောင်းတလေကံမာကုလာရဲစစ်သားများဟာရွှေတော်ရှိရမတစဉ်ကပွဲရွာနဲ့ကုတ်ချရွာဘက်ကိုစစ်ကြောင်းနဲ့ကြောင်းပြန်ကဝင်ရောက်လာစဉ်နနက်စနေနိုင်မိနစ်30ခန့်မှာကုတ်ချရွာမှာကျောင်းလေးတပွဲများနဲ့ထိတွေ့တဲ့ပွဲဖြစ်ပွားခဲ့ကြောင်းနနက်စနေနိုင်9မိနစ်မှာစစ်တပ်စစ်ကြောင်းကကပွဲရွာကိုမိရှုဖြက်စီးခဲ့ပြီးနောက်တောင်းလေးတပွဲများနဲ့ထိတွေ့တဲ့ပွဲဖြစ်ပွားကစစ်တပ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့မူခဆိုင်ကလုံးမောင်းတိုင်းရဲ့လေတိုင်းတို့ပြန်လှန်လာပြီးခေဥ့ပြုနယ်တရင်တုံဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းနနက်စင်တိုင်းမိနစ်30ခန့်မှာဂျပန်စစ်တပ်ဟာတေမန်ဝါဝမီရှိုးခဲ့ပြီးတော်လိုင်းတပ်ဖွဲ့များဘက်မှတပ်ပြန်ဆုံ၍ကပွဲရွာနယ်ကုတ်တဲရွာဘက်ကိုစစ်ကြောင်းများမရောက်လာစေရန်ခုခံပေးခဲ့ကြောင်းလည်းသိရပါတယ် မေလာကိုရနေမှာဂျပန်စစ်တပ်စစ်ကြောင်းဟာစစ်ကြောင်းနှစ်ကြောင်းဖွဲ့ပြီးစစ်ကြောင်းတစ်ကြောင်းကနနက်6နာရီမိနစ်30မှာတောင်မိုးရွာကိုမီရှိုးခဲ့ပြီးတစ်ကြောင်းကတရက်ကုန်းရွာကိုမရောက်မီကျူတင်ဆောင်ဆိုင်နေတဲ့ဗိုလ်လင်းရုံဖွဲ့နဲ့ပြင်းထန်တိုက်ပွဲဖြစ်ပွားခဲ့ကြောင်း တိုက်ပွဲဖြစ်ပွားပြီးနောက်ကျော်လင်းတပ်ဖွဲ့များကတရကုန်းမှာပြန်လည်ဆုတ်ခွာခဲ့ပြီးဗိုလ်စင်ရုံဖွဲ့နဲ့ပူးပေါင်းကစစ်ကြောင်းနှစ်ကြောင်းခွဲရဲ့ဂျမ်ဘက်စစ်တပ်စစ်ကြောင်းများနဲ့ချင်းချင်းထိတွေ့တိုက်ပွဲများဖြစ်ပွားခဲ့ကြောင်းသိရပါတယ်ထို့ဆောင်တဲ့တိုက်ပွဲတွင်စစ်တပ်ဗမာရရှိနေဥပဝင်းစစ်တပ်ဦးတည်ဆောင်ကရေစက်ကိုပြင်းထန်တဲ့အရာရရှိခဲ့ပြီးစာမခတ်များဖြင့
ကျောင်းမြောင်စစ်တပ်တွေကိုပြန်လည်ဝင်ရောက်သွားကြောင်းလက်ရှိစင်ဒီမိချိုခံရတဲ့ခြေပါစနေအမှာပြည်သူ၃000ကျော်နဲ့အဆုံးအဖြတ်ပြည်လူရောင်ကိုတင်ဆောင်နေရကြောင်းလည်းသိရပါတယ်မိချိုစစ်တပ်ရုံမှမူကြောင်းစစ်ဆောင်တွေနဲ့ဒုက္ခတွေတွေအတွက်ဝိုင်းဝန်းကူညီကြဖို့ပြောကြားမှာလည်းပိုလင်းရုံတပ်ဖွဲ့ပြည်ဦးမြေပကဖအတာဝန်ရှိသူတွေကပြောကြားပါတယ်ဆိုပါတိုက်ခဲမှုကိုပိုစင်ရုံတပ်ဖွ
ကျောင်းကိုဆက်လက်တင်ဆက်ပြီးမှာဖြစ်ပါတယ်။ရှမ်းကုန်းတိုင်းအမြောက်ကလာပါမြို့နယ်ရွှေဘောက်ကမ်းမှာမေလ 11 ရက်နေ့ညနေ 9:00 ကျော်ချိန်လက်လက်ပုံစံတည်းရင်ပောက်ကွဲမှုနယ်ပတ်သက်ပြီးနောက်ထပ်လူငယ်ခွနယ်ဦးတီဖန်စီခံထားရကြောင်းရေးဆက်သူပြည်သူကြုံမှလိုင်းအင်ဖိုကိုသတင်းပေးပို့လာပါတယ်။အကြမ်းဖက်စစ်ကောင်စီမှနိုင်ရောက်ခံလိုက်နေခြင်းများမှာသွေးကောင်းလေးများစုခွာရလမ်းကြောင်းတစ်
ဒီနေ့ကျွန်တော်တို့ရဲ့ဒီနေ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 ့ရဲ့ဒ
င်းဖြင့်ကူညီပေးဖို့မေတ္တာရက်ခံပါတယ်။